အားလုံးပဲမင်္ဂလာပါ။အွန်လိုင်းအဘိဓမ္မာသင်တန်းမှကြိုဆိုပါရစေ။ဦးစင်းက UK မှတည်ပြီးပါ။သင်တန်းမစခင်တရားဣမူလအပိုင်းရှင်အစ်စ်ဖြစ်တော်မူသောသုံးလကထွဋ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ုဥစ္စာကတော့ပါဤရှင်ဘုရား။စိတ်အချင်း89ပါ။အခြေ121ပါ။သင်ပြီးခဲ့ပါပြီ။ဒီဇယားနဲ့သင်ပြီးခဲ့ပါတယ်။ဒီဇယားလေးကိုရမယ်ဆိုရင်တော့ဘာဘာနာပါဘာဘာနာပါတို့သယုတ်ခွဲတဲ့အခါမှာတလွယ်ကူကူပဲခွဲနိုင်ပါလိမ့်မယ်။ အဂုသို့နဲ့အာဟိတ်ဒီနှခုကိုအာတောပနာခေါ်ရဲအာတောပနာရဲ့အောက်ခါရီအလုံးကတော့တောပနာနော်ဒါတောပနာ35 96အာတောပနာ30ကိုခွဲပြပါဆိုရင်အဂုသို့နဲ့အာဟိတ်ကိုဆိုလိုတဲ့နောက်တစ်ခါလဂုဒ္တရာဖယ်ထားလိုက်လဂုဒ္တရာဖယ်ထားပြီးတော့မှဒီဒီပိုင်းအဲ့တော့ logi 31ပါဆိုလိုလိုပါတယ်ဒါ logi 31ပါပါ ရူပနဲ့အရူပအနှခုပေါင်းဝင်တော့မဟာဂုဆေလို့ခေါ်ပါတယ်မဟာဂုဆေက29ပါအပနာဇန်58ဆိုရင်တော့မဟာဂုဝိဘက်ကိုဖဲလိုက်ပေါ့ကျန်တဲ့ဟာတွေပေါ့နော်ဇန်၄ဒီဒီဘာတွေကျန်လဲဆိုရင်ရူပအရူပကုသိုလ်ကျန်တယ်၉ပါရူပအရူပကိရိယာ၉ပါနော်ဒီဘက်ကကုသိုလ်လိုင်းကျန်မယ်ဒီဘက်ကကိရိယာလိုင်းนี่ကျန်မယ်နော်၉ပါကိုနောက်လောကုတ္တရာစိတ်30 အရင်အကြ र्दशी ကိုအပနာဇန်58လို့ခေါ်ပါတယ်။သူခွဲခိုင်းလဲခွဲဖြစ်တတ်လို့ပြင်နိုင်အောင်လို့ပါ။ဒီခွဲတွေဆိုတာဘာရင်းနဲ့ခွဲကြမှာလဲစိတ်ဆိုတာကတော့အာယုံတည်ခြင်းလက္ခဏာတဘာတဲ့ပဲရှိတယ်။အာယုံတည်နေတာကိုစိတ်လို့ခေါ်တယ်။တည်တည်နာစိတ်တဘာတဲ့။တိုးတော်လဲသူ့ဟိုဘုံနဲ့ခွဲမယ်နော်။ကာမဘုံရူပမောလိုမျိုးဘုံမိပေတာတကဆက်နေခွဲမယ်ကုတူတွေအကုတူတွေအဲ့လိုမျိုးဆက်နေခွဲ။တကဇန်နဲ့ခွဲမယ်။ ဘုရားမဆန်ဒုတိယဆန်အလိုလေးဆန်နေတဲ့အဆန်ပြားမှာနောက်တန်ဘယောကတန်ဘယောကပြည်တာတန်ဘယောကစိတ်တွေဝိပယုတ်စိတ်တွေအလိုခွဲရမှာဒါခာတင်ခါရအာတင်ခါရိကတွေတာတင်ခါရိကတွေနောက်တစ်ခါဝေဒနာတောမနာတတွေဥပက္ခအလိုမျိုးပေရ6မျိုးနဲ့ဝေမန်လိုက်တဲ့အခါကြတော့စိတ်ဟာအကျင့်89ပါဖြစ်သွားတယ်အကျင့်122ပါဖြစ်သွားတယ် ဒီကရမူလအာပြေစိတ်ရသိတာကိုစိတ်လို့ခေါ်တာပါပဲသိခြင်းလက္ခဏာတာပါတယ်တော်တော်ဒီကဗေဒ6ပါးနဲ့ဝေဖန်လိုက်လို့စေရာ86ပါး121ပါးဆိုပြီးတော့ခွဲပြလာပါတယ်ဗေဒကြီး6ပါးဘာတွေလဲမြေနဲ့မှာဘူမိဗေဒဘုံအာဖြစ်စိတ်တို့ကိုဝေဖန်ခြင်းအဲ့တော့ဘူမိဗေဒနဲ့ဝေဖန်ခိုင်းရင်ကာမစေကာဘလောက်ရူပဝဆရာစေကာဘလောက်အာရူပဝဆရာစေကာဘလောက်လောကုတ္တရာစေကာဘလောက်တတို့ဝေဖန်ပေးရပါမယ် သတိဗေဒဇတ်내ဝေမံပေးပါလို့ခိုင်းရင်အကုသူစိတ်ကဘလောက်အကုသူစိတ်ကဘလောက်ဝိပဿနာစိတ်ကဘလောက်ကရိယာစိတ်ကဘလောက်တို့လိုဝေမံပေးရပါမယ်။သာနာဗေဒဇန်ဒီနဲ့ဝေမံပြပါခွဲခြားပြပါလို့ခိုင်းရင်ပထမဇန်စိတ်ကဘလောက်ဒုတိယဇန်စိတ်ကဘလောက်တတိယဇန်စိတ်ကဘလောက်စတုတ္ထဇန်စိတ်ကဘလောက်ပဉ္စမဇန်စိတ်ကဘလောက်အလိုဝေမံပေးရပါမယ်။တံမျောကဗေဒစင်နာမစင်နာနဲ့ဝေမံခိုင်းမယ်ဆိုရင်တံမျိုးစိတ်ကဘလောက်ဝိပုစစိတ်ကဘလောက်တံပြောဝိပုမဟုတ်တဲ့စိတ် ဝိမုတ်စိတ်ကတံမျောကဝိမုတ်စိတ်ကဘယ်လောက်ဒီလိုဝေပန်ပေးရမယ်။သင်္ခာရပေရသင်္ခာရရှိမရှိဆိုတဲ့သဘောနဲ့ဝေပန်ခိုင်းအာသင်္ခာရီကဘယ်လောက်တာသင်္ခာရီကဘယ်လောက်အာသင်္ခာရီကတာသင်္ခာရီကမဟုတ်တဲ့စိတ်သင်္ခာရဝိမုတ်စိတ်ကဘယ်လောက်ဒီလိုမျိုးဝေပန်ပေးရပါမယ်။ဝိရဏပေရခံစားမှုဝိရဏနဲ့ဝေပန်ခိုင်းမယ်ဆိုရင်တော့ခံစားမှုကတော့ အယောလိုက်ပြီးတော့ခန်းစားရတဲ့အနုဘောနာလက္ခဏာသာဖြစ်ဝေမပဲဆိုရင်၃မျိုးရှိတယ်နော်သူတော့စာမွေးတယ်မှာမသုံးတော့မသုံးပါအောင်တိထားရအောင်ပြောပြခဲ့ပါမယ်အဲ့လိုခွဲမဲ့ဆိုရင်တော့ဒုက္ခရဲ့ဒုက္ခရဲ့ဥပေက္ခာရဲ့၃မျိုးပဲထွက်မှာအာဒုက္ခမဒုက္ခဆိုတော့ဥပေက္ခာကိုညွှန်းပါနောက်တစ်မျိုးကတော့အိန္ဒြိယပေတာနော်အိန္ဒြေနှီးနဲ့ဝေပမ်းမယ်အိန္ဒြေနှီးနဲ့ဝေပမ်းမယ်ဆိုရင်တော့ဒါက၅မျိုးထွက်သွားမယ်ဒုက္ခရဲ့တောမနာတ္တဒုက္ခရဲ့ဒောမနာတ္တရဲ့ဥပေက္ခာ အဲ့တေ <pack ing> in <other words> ာ ouais calves calves, <habitude> pues, no ့ Vamos ထလိုက nah. ်မယ်ဆိုရင်တော့ అనుభవ <t> န <ru UK Quality> ာဤခံစားတဲ့ဤနေရာမှာစံတာရာကိုခံစားရတယ်ဆိုရင်ဒုက္ခနဲ့သမ္မတာတည်းနှစ်မျိုးပေါောင်းမှာအိန္ဒြေနိမပါဆိုရင်ဒါနှစ်မျိုးခွဲထားတယ်သူတွေထည့်ရင်တော့အဲ့ဒါပေါင်းလိုက်လို့ပါပဲအဲ့တော့သိငရတာကိုခံစားရတယ်ဒုက္ခဆိုရင်တော့ဒီမှာကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေဒီတွေထည့်ပေါင်းလိုက်တာပါပါပဲနှခွဲမှာဆိုရင်လည်းနှစ်ခုပြန်ခွဲလိုက်တော့ပါပဲဥပ္ပခါကတော့အတူတူပါပဲသို့သောသံဝဲနိသံဝဲမှာတော့ဒီအိန္ဒြိယဝိတာနည်းနဲ့မဖြစ်ကြပါနဲ့เนาะငါးခုနဲ့ဝိပ္ပံနဲ့နည်းနဲ့မဖြစ်ပါဘူး ကောင်းပြီဝေဘန်ကြည့်ကြရအောင်စိတ်ချင်း89ပါကိုအရင်ဝေဘန်ပေးပါမယ်။ဘူမိပေဒာနဲ့ဝေဘန်ပေးမယ်။ရက္ခမစိတ်က54၊ရူပစိတ်38၊အရူပစိတ်3နှစ်၊လောကုတ္တရာစိတ်10ပါ။အာလုံပေါင်း89ပါ။ဒါဘူမိပေဒာနဲ့ဝေဘန်တာ။ဇတ်နဲ့ဝေဘန်မယ်ဇာတိပေဒာ။အကုသိုလ်စိတ်က3နှစ်၊ကုသိုလ်စိတ်က21ပါ။ ကုဒုဒိ31ပါးပါလေမဟာကုဒုတွေမှာ10ပါးရှိမယ်ရူပအရူပကုဒု9ပါးရှိမယ်မကကကုဒုတွေထည့်ရပါမယ်မကက4ပါးဝိပဿိတ်36ပါးအဲ့တော့ဒီမှာ15ခုရှိမယ်ဒီ15ခုဟာဒါအဟိတ်တွေရနော်အဟိတ်တွေကအကုဒုလဝိပ္ပအဟိတ်အကုဒုလဝိပ္ပအဟိတ်ကုဒုလဝိပ္ပရရှိမယ်နောက်တော့ဒီမှာ6ခုမဟာမဟာဝိပဿိတ်က10ပါးရှိမယ် ရူပဝိဘ္ဗနဲ့အရူပဝိဘ္ဗနဲ့9ပါးရှိမှာနော်ဖွဲ့စိတ်4ပါးရှိမှာဖွဲ့စိတ်ကိုလည်းဥပဒေနဲ့ထည့်ရပါမယ်။ပေါင်းလိုက်ရင်36ပါးရှိမှာ။နော်၊ကိရိယာကတော့ဒီလောက်ပါပဲ။နှုတ်ကိုတိုင်းပါမယ်။အဲတော့အလုံးပြန်ပေါင်း80နဲ့9ပါးရပါမယ်။စိတ်ချင်း89ပါးကိုဝေဒနာနဲ့ဝေမမယ်။ဝေဒနာနဲ့ဝေမမယ်ဆိုရင်ဒီမှာလောကီစိတ်81ပါးသာအတူတူပဲ။လောကုတ္တရာစိတ်10ပါးကတောမနာတနဲ့လည်းဖြစ်နိုင်တယ်၊ဥပက္ခနဲ့လည်းဖြစ်နိုင်တယ်။ဒါကြောင့်မလို့သူ့ကိုတောမနာတသူ့မဟုတ်ဥပက္ခဆိုပြီးတော့ဖြည့်ပေးပါ တိုတိုဒီလိုတော့မမေးလိုပါဘူး။အများတော်ပြည့်ဒီလောကဒတာစိတ်နဲ့မေးမယ်ဆိုရင်တော့အကျယ်နည်းနဲ့မေးတာများပါတယ်။ဟုတ်ပြီ။တန်မြုပ်ဝိပုယ။တန်မြုပ်ဝိပုဝိပုယမှာဒီမှာညာဏတန်မြုပ်ထဲကိုထည့်တဲ့နည်းနဲ့သင်ပေးခဲ့ပါဗျ။တို့ဒီမှာတော့အခွဲလေး၄ရှိပါတယ်နော်။ဒီ35ပါး35ပါးပါတယ်ဆိုမဟာဂုဏ်စိတ်မဟာဂုဏ်ဆိုတာရူပအရူပ29ပါးလောကဒတာစိတ်က10ပါး နေ ong, za, ok ာက ja ်တစ်ခေါက်နဲ့ရှင်နေပေါင်း35ဒီ35ပါးမှာအခွဲလေး၄ရှိတယ်။ဥမာဓမ္မရူပအရူပ၎င်းတရာပေါင်းလိုက်35ပါး။ဒီ35ပါးကိုဓမ္မဉာဏ်နဲ့ရှင်နေတဲ့အတော့ကြောင့်ညာနာတံပြုတ်လို့မှတ်ထားပြီပါ။ဒါဓမ္မညာနာတံပြုတ်ထဲမှာထည့်ပြီးရေးတွက်ခဲ့ပါမယ်။ဒါဆိုရင်တံပြုတ်35 55ဝေပြုတ်36အဟိစိတ်ကိုတော့ဓမ္မဝိမုတ်ထဲမှာထည့်ပြီးရေးတွက်ဤနဲ့填ပြခဲ့ပါတယ်။တံပြယောဂဝိမုတ်38ပေါင်းလိုက်89ပြန်ရ တို့တို့ကတော့အနှစ်သာရအပြည့်တော့မမှတ်သားပါနဲ့ဘာဖြစ်လို့လဲအာမူခွဲလေးတွေရှိပါတယ်ဘယ်လိုမျိုးမူခွဲလဲဆိုတော့ဒီ35ပါးကိုကျမ်းစရာကတန်ပိယုတ်လဲလို့မပြောတာဝိပယုတ်လဲလို့မပြောတာညဝိမုတ်ထဲမှာထည့်ပြီးတော့တန်ပယောဂဝိမုတ်ထဲမှာထည့်သွင်းရေးထွက်တဲ့ပုံက္ကုဏ်များလည်းရှိပါတယ်ဒါကြတိ35ပါးကိုဒီမှာတင်တုံးကတော့ဒီမှာတင်ခါရဝိမုတ်ဆိုပြီးတော့တင်ပေးခဲ့ပါတယ်သို့သောတချို့ကတော့ဒါတတင်ခာရိကဆိုပြီးတော့ရေးထွက်တဲ့ပုံက္ကုဏ်များလည်းရှိပါတယ် လည် S <S <ess> းတို့ရတော့ညီကြဆိုရင်တော့တတ်သင်္ခာရီကတဲ့မှာထည့်မယ်တန်ပြောကဝိမုတ်ထဲထည့်ရလဲရှိပါတယ်တို့တော့မှတ်ကရှုံနေမှာဆိုရလို့ကြအောင်တော့မျိုးပဲတင်ပေးခဲ့ပါတယ်မှတ်ထားလိုက်ပါဇန်ဒီမတ်တီဖူရေးညာရှင်နဲ့အညာရှင်တော့ညာနာတန်မြုပ်ထဲကိုထည့်မယ်အသင်္ခာရီကတန်္ခာရီကအထုတက်လေစာမဆိုထားတဲ့ဝိမုတ်ထဲကိုထည့်မယ်ဒီလိုပဲတင်ပေးခဲ့ပါတယ်လောလောပဲမှတ်ထားလိုက်ပါဒါကတော့အဟိရိစရှိစစ်ပါဘို့ ရည်တွတ်တဲ့အခါကြတော့ဒါဘွေးပုယုံနီးနဲ့ရည်တွတ်ကြတဲ့ဏီလည်းရှိသေးတယ်လို့သိစေချင်လို့ရေးထားပေးခြင်းဖြစ်ပါတယ်။ဒီမှာတော့တန်ဘျောကဝိမုတ်ထဲထည့်ပေးခဲ့ပါတယ်။အလုံးတော်တက္ကရမအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအချမ်းမှချမ်းသာပေးရန်ခင်ွာကြပါစေ။နှလုံးစိတ်ဝဲငြိမ်းအေးကြပါစေ။တရားထူးတရားမြတ်လင်းမြန်စွာရရှိကြ၍သူတ္တပတတရားထူးရအောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။